ဖီချိုနီးနဲ့ကြောက်ပြယောဂါဆိုဖီချိုသမားတွေအများစုကြောက်ကြတာကြတော့မနော်စီခန်းကိုလာပြလို့ရှိရယ်ဆရာကြီးကျွန်တော်တို့ကြောက်ကန့်ဖြစ်နေပြီလားကြောက်ကန့်ဖြစ်နေပြီလားကွာသူတို့အမြဲမေးတဲ့မေးကောကွာလူ100လာပြလို့ရှိရယ်လူ80လောက်ကစိုးရိမ်ကြတာကကျွန်တော်တို့ကြောက်ကန့်ယောဂါဖြစ်နေပြီလားဆိုတာကိုသူတို့စိုးရိမ်ကြတယ်ဒါဆိုရင်ကြောက်ကန့်နဲ့ပတ်သက်ပြီးတော့ကျွန်တော်ကပေါ့နော်ဒီခန္ဓာကိုယ်မှာကြောက်ကန့်သည်ကြောက်ကန့်နှစ်ခုပါတယ်ပေါ့အဲ့ဒီကြောက်ကန်ကပုံမှန်လူကောင်းတွေမှဆိုရင်မလုပ်ပေးလိုက်ဆိုတော့ကိုယ်တွင်းမှာရှိတဲ့အညစ်အကြေးအစိတ်တောင်းတွေကိုစီးရနေတဲ့စေဆော့ထုတ်ပေးတယ်။ဒါဆိုရင်ကြောက်ကန်ယောဂါဖြစ်လာပြီပေါ့။ကြောက်ကန်ယောဂါဖြစ်လာပြီဆိုရင်ခန္ဓာကိုယ်မှာရှိတဲ့အညစ်အကြေးတွေမထုတ်ပေးနိုင်တဲ့ဆိုရင်စီးစိတ်တွေများလာမယ်ဝေဒနာတွေကိုခံစားရမယ်။အဲ့လိုဆိုကျွန်တော်တို့ကနာတာရှိကြောက်ကန်ယောဂါဖြစ်စေတဲ့အကြောင်းရင်းတွေကဘာလို့လဲပေါ့နော်။နာတာရှိကြောက်ကန်ယောဂါဖြစ်စေတဲ့အကြောင်းရင်းတွေကအများကြီးရှိတယ်။အဲ့ဒီထဲမှာတဝင်းလောက်နီးပါးပြီးဘယ်သူကြောင့်ဖြစ်တယ်ဆိုတော့စီးချိုယောဂါကြောင့်မို့ဖြစ်တာကိုတွေ့တယ်ဒါဆိုရင်စီးချိုယောဂရှိတဲ့လူတွေရဲ့เนาะ20ရာခိုင်နှုတ်ကနေ40ရာခိုင်နှုတ်ကိုတိုင်ရတယ်။နာတာရှိကြောက်ကြက်ယောဂကိုခံစားနေရတာကိုတွေ့ရတယ်။ဒါဆိုရင်နာတာရှိကြောက်ကြက်ယောဂဖြစ်ပြီးတော့အဲ့လိုဆိုရင်မေးမှနောက်မေးတော့တခုပါလေ။ဆရာကြီးကျွန်တော်တို့ကြောက်ကြက်ယောဂဖြစ်နိုင်ပါဆရာလေးလို့မေးလို့ရှိရင်ကျွန်တော်ကခုနကမျက်စိယောဂအတိုင်းပဲစီးချိုနီးနွယ်ကြောက်ကြက်ယောဂလည်းဘယ်လိုလူတွေမှပုံဖြစ်တယ်လဲပေါ့နော်။စီးချိုเนาะဖြစ်နေတာကြာပြီစီးချိုထိတာလည်းမကောင်းဘူးသွေးတို့ယောဂလည်းရှိနေတယ်ဒီပြိုင်တန်းမှာပဲသူတို့တွေစံချီမြေသွေးကြောအုပ်စုတွေဖြစ်တဲ့စီးချိုနီးနွယ်မျက်စိယောဂဖြစ်နေပြီဆိုရင်ဒီလူသည်မကြခင်အချိန်မှာစီးချိုနီးနွယ်ကြောက်ကြက်ယောဂဖြစ်ဖို့အလားအလာရှိနေပါတယ်။ဒါဆိုကျွန်တော်တို့ဆရာကြီးကျွန်တော်တို့ဘယ်လိုလုပ်သိနိုင်မလဲ။ဒါဆိုဘယ်လိုလုပ်သိနိုင်မလဲဆိုရင်ကျွန်တော်တို့ကစစ်ဆေးမှုနှစ်ခုပြုလုပ်ရမယ်။ပထမတစ်ခုကကျတော့စီးထဲမှာအပါဒံပါဝင်မှုပမာဏကိုစစ်ဆေးရမှာ။တနည်းအားဖြင့်ပြောမယ်ဆိုတော့ albumin urea ပေါ့နော်။ပုံမှန်မှာဆိုရင်အပါဒံပမာဏအနည်းငယ်သာပါတယ်။လိုအပ်တာတွေပူပြီးစီးတန်းမှာအသားတန်းတွေများနေပြီဆိုရင်ကြောက်ကန့်ထိနေပြီဆိုပြီးတော့စပြောလို့ရတယ်။နောက်တစ်ခုကကျတော့ဘာကိုစစ်ဆေးလို့ရလဲဆိုတော့သွေးတွင်းမှာရှိတဲ့ကြောက်ကန့်အစိတ်တန်းလို့ခေါ်တဲ့ခရီယတနီးကိုစစ်ဆေးမှာဖြစ်ပါတယ်။အဲ့ဒီခရီယတနီးစစ်ဆေးတဲ့ရာလန်းပေါ်မှာမူတည်ပြီးတော့စီးစိတ်များစောက်ထုတ်ပေးနိုင်မှုပမာဏကိုတွေ့ချင်းမယ်ပေါ့။တနီးအပြည့်ပြောမယ်ဆို GFR လို့ခေါ်တယ်။တချို့ဒီနားထောင်နေတဲ့ပြည်သူလူထုတွေဆိုရင် GFR ဘယ်လောက်ရှိတယ်ဆိုတချို့လူထုတွေကပျော့တက်ပါတယ်။အဲ့ဒီပမာဏကကျဆင်းလာပြီဆိုရင်ဒါစီးချိုနီးနွယ်ကြောက်ကြက်ယောဂါဖြစ်နေပြီဆိုတော့ကျွန်တော်တို့ကသိနိုင်ပါတယ်။အဲ့လိုဆိုရင်ကျွန်တော်တို့အဲ့ဒါကိုဘာကြောင့်လို့စစ်ဆေးရလဲပေါ့နော်။စစ်ဆေးရတဲ့အကြောင်းရင်းတည်တဲ့ကျွန်တော်တို့ကဒီမှာနော်စီးချိုနီးနွယ်နာတာရှိကြောက်ကြက်ယောဂါဖြစ်ပွားဖို့စစ်ဆေးကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ကစီးချိုယောဂါတခုဖြစ်လာပြီ။စီးချိုယောဂါဖြစ်တဲ့ကြာလာပြီစီးချိုထိတာမကောင်းဘူးဆိုရင်စီးထဲမှာအသာဓာတ်ပါဝင်မှုပမာဏကတဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုများလာမယ်။စီးတန်းမှာအပါဒံပါဝင်မှုပမာဏများလာတာနဲ့အများเนาะစီးစိတ်တွေစောက်ထုတ်နိုင်မှုပမာဏဖြစ်တဲ့ GFR လို့ခေါ်တဲ့เนาะစောက်ထုတ်ပေးနိုင်မှုပမာဏကျဆင်းလာပြီးတော့နောက်ဆုံးမှာဗာနင်းအဆုတ်တန်းမလဲဆိုတော့နာတာရှိကြောက်ကြက်ယောဂနဲ့အဆုတ်တန်းသွားမှာဖြစ်တယ်။အဲလိုဆိုရင်ကျွန်တော်တို့ကစီးတန်းမှာအပါဒံပမာဏဘယ်လောက်ပါလဲ။ဒီပြိုင်တန်းမှာပဲစီးစိတ်တွေကိုစောက်ထုတ်ပေးနိုင်မှုပမာဏဘယ်လောက်ကျဆင်းနေပြီလဲပုံမှာမူတည်ပြီးတဲ့အခါကျတော့ကြောက်ကန့်ကိုအစ်စ်ခွဲလိုက်တယ်ပေါ့နော်။ဒါဒီနားထောင်နေတဲ့ပြည်သူလူထုတဲ့တချို့ကကြတော့လေပြောတတ်ပါတယ်ကျွန်တော်ကြောက်ကန်ကကြတော့အစ်စ်တုတ်ကကြီးကျွန်တော်ကကြတော့ကြောက်ကန်မကောင်းဘူးလို့ပြောထားပါတယ်ဆရာအစ်စ်လေးရောက်နေပါဘူးအဲ့ဒီဟာကဘယ်ပုံမှန်မူတည်ပြီးတွေ့လိုက်လဲဆိုတော့ GFR လို့ခေါ်တဲ့စီးစိတ်များစောက်ထုတ်ပေးနိုင်မှုပမာဏအနေနဲ့တော့ကျွန်တော်တို့ကတွေ့ချိတ်လိုက်တာပေါ့နော်တွေ့ချိတ်ပြီးတဲ့အခါကျတော့ရလန်းပုံမှန်မူတည်ပြီးတော့ကျွန်တော်တို့ကတော့ထိရောက်မှန်ကန်တဲ့ကုသမှုကိုပေးရမယ်ဖြစ်တယ်ဒီပြိုင်ထဲမှာပဲလိုအပ်လို့ရှိရကြောက်ကန်အထူးကူဆရာပေါ်နဲ့တော့ပြသဖို့ကျွန်တော်တို့ကနော်ပြသဖို့လွယ်ပြောင်းပေးမှာဖြစ်ပါတယ်။ဒါဆိုကျွန်တော်တို့ကစီးထဲမှာအသာဓာတ်ပမာဏပါဝင်မှုဒီအရေးကြီးတာဆိုရင်အရေးကြီးပါတယ်။စီးထဲမှာအသာဓာတ်ပမာဏပါဝင်မှုများလာလေလေနှလုံးသွေးကြောဆိုင်ရာဖြစ်ပွားမှုတွေများလာတဲ့ဆိုတဲ့ဟာကိုသူတေသနာနေပြီးတော့တွေးရှိထားပါတယ်။စီးထဲမှာအသာဓာတ်ပမာဏပါဝင်မှုများလာလို့ရှိရတယ်။နှလုံးသွေးကြောကျင်းဆိုင်ရာယောဂလေနာတာချီကြောက်ကြက်ယောဂရှိနေတဲ့ဟာဒီတဖြည်းဖြည်းနဲ့ပို့ဆိုးလာမယ်။အဲ့ဒါကြောင့်မလို့နောက်စိတ်တွေကဖြစ်လာမယ်ဆိုတော့ကြောက်ကြက်ယောဂဖြစ်လာပြီးနှလုံးသွေးကြောချင်းယောဂဖြစ်လာပြီးဆိုရင်ငွေကြေးအကုန်ကြများမယ်။သိဆုံမှုတွေများလာမယ်။အဲ့လိုဆိုရင်ကျွန်တော်တို့ကစီးချိုကြောင့်မလို့စိတ်ငြိမ်မှုတွေများလာနိုင်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ကကာကွယ်ဖို့လိုအပ်ပါတယ်။တချို့လူနာတွေမှာဆိုရင်နော်နာတာချီကြောက်ကြက်ယောဂအရင်ဆိုးဝါးနေတဲ့လူတွေမှာဆိုရင်လက္ခဏာအဖြစ်ကြည့်မယ်ဆိုရင်မျက်နှာလေးအန်းလာမယ်။နော်ကိုယ်ခန္ဓာလေးဖောမယ်အမောဖောက်လာမယ်။သွေးအားနည်းမယ်။ငါကဝရှိနေတဲ့သွေးတိုးလေးဟာသွေးကြဆီတစ်မျိုးနဲ့ထိရထိလို့ရတဲ့အနေအထားနေပြီးတော့သွေးကြဆီလေးเนาะအများကြီးတောက်လာရတယ်သွေးတိုးလေးထိလို့မရဘူးပြိုးမယ်အံမယ်အစာတောက်မစားချင်ဘူးကိုယ်လည်းရာရံမှုတွေဖြစ်မယ်တချို့ကြတော့ကြားဖူးမှာပေါ့နော်ဆရာကြီးတခုလုံးရားနေတာပဲလို့ပြောတယ်เนาะပြည့်ရဲ့ခရောက်တန်းတွေဖြစ်မယ်အယိုးယောဂတွေဖြစ်လာမယ်နှလုံးသွေးကြောချင်းယောဂတွေဖြစ်လာမယ်စီးမသွားတော့ဘူးဆရာကြီးတနေ့လုံးသွားမှစီးရရေတက်ဘူးတခုမသွားတော့ပါဘူးဆရာကြီး
အဲ့ဒါနောက်ဆုံးဆေးကိုရောက်သွားလို့ရှိရင်ဘာဖြစ်ရတော့မလဲဆိုတော့ကြောက်ကန့်တွေဆေးရမယ်ကြောက်ကန့်အစာထိုးလဲလဲရတာတွေဖြစ်လာနိုင်တာအဲ့တော့ကျွန်တော်တို့ကအဲ့ဒါနေပတ်သက်ပြီးတော့ကျွန်တော်တို့ကရန်ကုန်ပြည်သူ့ဆေးရုံကြီးစီချိုနေဟောမုတ်ယောဂအထူးကူဌာနမှာနော်စီချိုနီးနယ်ကြောက်ကန့်ယောဂတွေကိုကျွန်တော်တို့က2016ခုနှစ်အနေနဲ့2019ခုနှစ်ထိပေါ့နော်၄နှစ်တာကာလအတွင်းမှာလူဦးရေပေါင်း4,812ယောက်ဆက်ဆေးလိုက်တဲ့အခါကျတော့၄ယောက်မှ၁ယောက်တည်းစီချိုနီးနယ်ကြောက်ကန့်ယောဂဖြစ်နေတာကိုကျွန်တော်တို့တွေ့ရှိရတယ်အဲ့ဒါကနော်၄ယောက်မှ၁ယောက်ဆိုတော့တကယ်တမ်းပြန်ပြောကြည့်လို့ရှိရတော့ပမာဏအပြင်တော်တော်ကိုများတယ်စီချို၄ယောက်မှ၁ယောက်ဒီကြောက်ကန့်ယောဂတွေ့ရှိနေတယ်ပေါ့ဒါကြောင့်မို့ကျွန်တော်တို့ကဇနီးတကြနော်ဥသားကာကွယ်ဖို့လိုအပ်ပါတယ်ဒါဆိုဆရာကြီးကျွန်တော်တို့ရောကြောက်ကန့်ဖြစ်နေပြီလားဆိုရင်ဖြစ်နေလားမဖြစ်နေဘူးလားဆိုတော့ကျွန်တော်တို့ကဘယ်အချိန်မှဆက်စေးမလဲဘယ်အချိန်မှဆက်စေးမလဲဆိုခုနကမျက်စိယောဂဆက်စေးတဲ့အချိန်ပဲအမျိုးအစားနဲ့စီချိုယောဂတိတိချင်းမှကျွန်တော်တို့ကစတဲ့ဆက်စေးဖို့လိုအပ်တယ်ဆက်လိုက်ပြီလို့ကောင်းနေတဲ့ဆိုတော့ကျွန်တော်တို့ကတနည်းကိုတစ်ချိန်စစ်ဆေးရမယ်။ခင်ဗျစစ်ဆေးမှုရဲ့ရလန်းပေါ်မှာမူတည်ပြီးတော့စီးထဲမှာအသာဓာတ်ပမာဏပါဝင်မှုများနေမယ်။နောက်တစ်ခုကစီးစိတ်တွေကိုစော့ထုတ်ပေးနိုင်တဲ့ပေါ့နော်။ပမာဏဖြစ်တဲ့ GFR ကနည်းနေပြီဆိုတော့ကျွန်တော်တို့က6လတစ်ချိန်စစ်ဆေးဖို့လိုအပ်တယ်ဆိုတာဖြစ်ပါတယ်။ဒီနေရာမှာကျွန်တော်လူနာလေးနဲ့တကွာဥပမာလေးတစ်ခုကိုရှင်းပြပါမယ်။နော်လူနာအမန်းစင်နေပေါ့နော်အမျိုးသားအသက်40ကိုနေအသက်ကတော့ငယ်သေးတယ်နော်အသက်50တောင်မပြည့်သေးဘူးသူကကြတော့လေစီချိုယောဂဖြစ်နေတာ6နှစ်ရှိပြီတဲ့သွေးတို့ယောဂကကြတော့9နှစ်ရှိပြီသွေးတွင်းမှာလည်းအဆီဒန့်များနေတာတွေ့တယ်သူကကြတော့ကျွန်တော်လုံးစီကိုလာပြရတဲ့အကြောင်းရင်းကကြတော့သူကလည်းသွေးတွေစီးတွေစိတ်ဆေးမှုပြုလုပ်ချင်လို့ဆိုပြီးတော့တနည်းအားဖြင့် medical check up လုပ်ချင်လို့ဆိုပြီးတော့ကျွန်တော်လုံးစီကိုလာပြတယ်လာပြတဲ့အခါကျတော့ကျွန်တော်တို့ကစီးတွေသွေးတွေကိုဆက်စီလိုက်တဲ့အခါကျတော့သူ့မှာစီးချုံနီးနဲ့ကြောက်ကြယောဂအဆင်းနဲ့ပေါ့အဆင်းနဲ့ဆိုတော့စနေပြီပေါ့နော်ဒီအချိန်မှာကာကွယ်နော်ဆက်ပြီးတော့မဆိုးသွောင်းအောင်ကာကွယ်ဖို့အကောင်းဆုံးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကသူ့ကိုစီးချုံကိုဇနီးတကြထိဖို့သွေးတွေယောဂကိုနော်သေချာချာကုသဖို့သွေးထဲမှာရှိတဲ့အဆီဓာတ်ကိုကုသဖို့နောက်တစ်ခုကကျတော့စီးချုံသွေးချုံယောဂဆိုတာဒီလက္ခဏာမပြတဲ့အတွက်ကြောင့်မလို့နော်အဲ့မှာစီးချုံဇနီးတကြဖောက်ဆဲဖို့ရယ်နောက်ကအစာအသောက်အနေထိုင်လေးအကြောင်းကိုရှင်းပြပြီးတဲ့အခါကျတော့သူ့ကိုရက်ချိန်ကြီးခေါ်နေပေါ့နော်ပထမတစ်ခေါက်နှစ်ခေါက်မှကျတော့သူကစီးချိုလေးဇနီးတကြထိပြီးတော့ပြောတဲ့ဟာလေးတွေကိုနားထောင်ပြီးတော့လာပြတယ်လာပြတဲ့အခါကျတော့စီးချိုထိတာအရန်ကောင်းနေတာပေါ့အရန်ကောင်းနေတော့ကျွန်တော်တို့က3လတစ်ခါဆိုပြီးတော့သူ့ကိုရက်ချိန်လေးချလိုက်တယ်ရက်ချိန်လေးချလိုက်တဲ့အခါကျတော့သူကပေါ်မလာတော့ဘူးပေါ့နော်ရက်ချိန်ပေါ်မလာတော့ဘူးရက်ချိန်ပေါ်မလာဘဲနဲ့ရက်ချိန်နနစ်ကျော်ပြတ်သွားတယ်ရက်ချိန်နနစ်ကျော်ပြတ်သွားပြီးမှဘာဖြစ်တော့အခုမှပြန်လာလဲဆိုရင်သူကဒီတိုင်းနေရင်နေနဲ့ तू ခုတတော်နေလို့မကောင်းဘူးနဲ့ဘလို့နေလို့မကောင်းလဲလို့မေးကြည့်လိုက်တဲ့အခါကျတော့မျက်နှာလေးအန်းလာတယ်ပြည့်လူအားအားမရှိဘူးနော်နှုံးနေတယ်လို့ပြောတယ်အဲ့ဒါတွေ့ကြမှာ तू ကအဲ့ဒီအချိန်ကြာမှာ तू ကဒီနှစ်နှစ်လောက်အတွင်းမှာ तू ကစီးချိုမဖောက်ဆဲဘူးတဲ့ तू နေလို့ကောင်းနေလို့ဆိုပြီးတော့စီးချိုမဖောက်ဆဲဘူးအဲ့ဒီအချိန်ကြာမှာစီးချိုဖောက်ကြည့်လိုက်တဲ့အခါကျတော့စီးချိုကအမြဲတမ်း400ကျော်နေတာတွေ့နောက်တစ်ခါသွေးပေါင်းချိန်အဖြစ်ကြည့်မယ်ဆိုသွေးတွေကလည်းတိုးနေတာတွေ့ရတယ်အဲ့တော့ तू ဒီတနည်းအားဖြင့်ပြောမယ်ဆိုအဲ့ဒီအချိန်မှာပြန်လာတဲ့အခါကျတော့ကျွန်တော်တို့ကသွေးတွေစီးတွေပြန်ဆင်းလိုက်တဲ့အခါကျတော့သူ့မှာဘာသာတွေ့တယ်ဆိုစီးချိုယောဂနော်ကြောက်ဖြစ်တဲ့ကြောက်ကြယောဂအဆင်နဲ့ပေါ့နော်လောက်ခဲ့တဲ့နှစ်နှစ်မှာ तू အဆင်နဲ့ရှိရနေဒီနှစ်နှစ်အတွင်းမှာ तू အဆင်လေးကိုရောက်သွားအဆင်လေးကိုရောက်သွားတဲ့တွေ့ချမလို့ကျွန်တော်တို့ကသွေးအားနည်းတယ်အမောဖောက်တာတွေ तू တပြိုင်တည်းမှာပဲခံစားနေရတာဖြစ်တယ်ဒါဆိုဒီလူနာကိုကျွန်တော်တို့ကပြန်ပြီးတော့သုံးတန်းကြည့်လိုက်မယ်ဆိုရင်ဒီလူနာမှာဘာမှဘယ်အရာကများကြောက်ကြအောင်ပို့ဆိုးသွားစေတလဲဆိုရင်စီးချိုသွေးချိုယောဂဆိုတာဒီလက္ခဏာမပြဘူးကျွန်တော်တို့ကဆေးတောင်းနေတာဆရာကြီးလို့ပြောလိုက်တယ်သူကဆေးတောင်းနေတာနေမပြီးဘူးကိုယ့်ရဲ့စီးချိုသွေးတို့ကောင်းမကောင်းကိုအမြဲတမ်းအိမ်မှာဖောက်ဆစ်ပြီးတော့နော်တိုက်တာနေကိုလိုအပ်တယ်ပေါ့လက္ခဏာမပြဘူးလက္ခဏာမပြတဲ့ကြောင့်မို့ကျွန်တော်တို့ကစိတ်ဆေးဖို့လိုအပ်တယ်မစိတ်ဆေးတဲ့အခါကျတော့ကျွန်တော်တို့စီကိုရောက်လာတဲ့အခါကျတော့လူနာသည်ယောဂသည်အနည်းနဲ့အများတော့သိုးနေတာကိုတွေ့ရတယ်အဲ့ဒါသည်သင်ခန်းစာယူဖို့အတွက်ကျွန်တော်ကတင်ပြရခြင်းဖြစ်ပါတယ်နောက်လူနာအမန်းစိန်တုပ်ပေါ့နော်လူနာအမန်းစိန်တုပ်ကြည့်လိုက်မယ်ဆိုရင်အမျိုးသမီးလူနာအသက်က80ရှိပြီပေါ့နော်ဒီအမျိုးသမီးလူနာကိုကြည့်လိုက်မယ်ဆိုရင်အဲ့လိုလေစီးချိုဖြစ်နေတာ15နှစ်ရှိပြီသွေးတို့ယောဂါလည်း10နှစ်ရှိပြီသွေးထဲမှာလည်းအဆီဓာတ်တွေများနေတယ်ယူရီအက်ဆစ်ဓာတ်တွေကလည်းများနေတာတွေ့ရတယ်နော်သူကကြတော့ပါလေဆိုတော့ဒီအတော်ကြီးကကြတော့ပေါ့နော်နယ်မှာပြနေတာနယ်မှာပြတဲ့အခါကျတော့သူကစီးတွေသွေးတွေဆဲလိုက်တဲ့အခါကျတော့လေသူကစီးချိုပဲဖြစ်တဲ့ကြောက်ကြယောဂါကအဆက်3ကကြီးဖြစ်နေတယ်။အဆက်3ကကြီးဖြစ်နေတဲ့အတွေ့အကြုံမလို့နော်ဆရာဝေါ်ကသူ့ကိုကြည့်ပေးနေတဲ့နော်တမားတော်ကဘာပြောလိုက်လဲဆိုတော့စီးချိုထိတာတော့မကောင်းဘူး။စီးချိုဇနင်းတကြထိဖို့လိုတယ်ဆိုပြီးတော့ပြောလိုက်တဲ့အခါကျတော့ဒီလူနာတီကျွန်တော်တို့စီကိုရောက်လာတာဖြစ်တယ်။ကျွန်တော်တို့စီရောက်လာတဲ့အခါကျတော့ကျွန်တော်တို့ကသူ့ကိုစီးချိုကိုလိုအပ်တဲ့ဈေးဝယ်တွေနဲ့ဇနင်းတကြထိပေးတယ်။
စီချိုစနေတကျထိတဲ့အပြင်ကိုဖောက်ဆေးချီဖို့အိမ်မှာမတ်တန်လေးထားဖို့သွေးပေါင်းချိတ်လည်းမတ်တာဖို့ဆိုပြီးတော့သူ့ကိုနော်တိတိကျကျသူ့ကိုရှင်းပြခဲ့တယ်။သူကလည်းပဲနော်တိတိကျကျကိုလိုက်နာတယ်။တိတိကျကျလိုက်နာပြီးတော့သူကသုံးလားတစ်ကြိမ်ရစ်ချိတ်ပုံမှန်လာပြတယ်။စီချိုစစ်ဆေးမှုမတ်တန်လေးပြုတ်လုထားတယ်။သွေးပေါင်းချိတ်လည်းစနေတကျထိတယ်။တနည်းအားဖြင့်ပြောမယ်ဆိုသူကိုယ်တိုင်ပြီးသူ့ရဲ့ကျန်းမာရေးကိုအသက်တရောပါဝင်တယ်။ဆရာဘော်ပြောတဲ့စကားတွေကိုနားထောင်ပြီးလုပ်တယ်ပေါ့။အခုသူတည်ကျွန်တော်တို့စီမှာစီချိုအဆက်သုံးကကြီးကနေပြီးတော့ပြနေတာ၃နှင်းကျော်ပြီ။၃နှင်းကျော်တဲ့အထိသူ့ရဲ့ကြောက်ကန့်ပြီးပုံဆိုးမသွားဘူး။အဆက်သုံးကကြီးမှာပဲထိထားတာကိုတွေ့ရတယ်။အဲ့တော့ဘာကိုဥပမာလေးပေးချင်တယ်ဆိုတော့ကျွန်တော်တို့ကကြောက်ကန့်ဖြစ်နေပြီ။ကျွန်တော်တို့သေတော့မှလားဆိုတော့တကယ်တော့အဲ့လိုတော့မဟုတ်ဘူးနော်။ကြောက်ကန့်ဖြစ်နေပြီဆိုရင်ပုံဆိုးမသွားအောင်ကာကွယ်မယ်။ကာကွယ်တဲ့နေရာမှာလည်းပဲဘယ်သူကအရေးကြီးလဲဆိုတော့ကိုကိုတိုင်ကသာတည်းအရေးကြီးတယ်ဆိုတဲ့အကြောင်းကိုကျွန်တော်ကဥပမာထားပြီးတော့ပြောချင်တာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့စီချိုနီးနယ်ကြောက်ကန့်ယောဂတွေဖြစ်နေပြီဆရာကြီးကျွန်တော်တို့ဘယ်လိုကာကွယ်ရပါမလဲအဲ့တော့စီချိုယောဂစပြီးဖြစ်ပြီဆိုကြတဲ့ကနော်ဖြစ်ပြီဆိုကြတဲ့ကစီထဲမှာအသာဓာတ်ပမာဏပါဝင်မှုနော်များလာပြီဆိုတာနဲ့အပြိုင်တည်းမှာကျွန်တော်တို့ကစီချိုယောဂတွေသွေးတို့ယောဂတွေကိုဖြစ်ပြီဆိုကြတဲ့သိသိကြကြထိုင်တယ်အကယ်၍အသာဓာတ်ပမာဏပါဝင်မှုများလာပြီဆိုရင်ကျွန်တော်တို့အခုနောက်မှဆိုရင်နောက်ပိုင်းမှာနော်စီချိုဆေးလေးမှလည်းပဲနော်အဲ့ဒီအရင်တော့ကတော့စီချိုဆေးဆိုတာနဲ့စီချိုပဲထိတာပေါ့အခုနောက်ပေါ်လာတဲ့ဆေးလေးတွေမှာဆိုရင်စီချိုထိတဲ့အပြင်ကိုနော်စီချိုကြောင့်ဖြစ်တဲ့နှလုံးယောဂါကြောက်ကန့်ယောဂါတွေကိုထိတဲ့ခင်မီဆေးဝါးလေးနဲ့ပေါ်လာတယ်ပေါ့ဒါပေမဲ့အဲ့ဒီခင်မီဆေးဝါးလေးဆိုတာကကြတော့ဆရာဝန်နဲ့မိသားစုနဲ့တိုင်ပင်ပြီးမှနော်သုံးရမယ်ဆိုတဲ့အကြောင်းလည်းကျွန်တော်အသိပေးခြင်းဖြစ်ပါတယ်နောက်တစ်ခုကကြတော့သွေးပေါင်းချိန်ပေါ့သွေးပေါင်းချိန်ဆိုလည်းအဲ့လိုပဲနော်စီချိုနီးနယ်ကြောက်ကန့်ယောဂါစဖြစ်နေပြီဆိုရင်နော်ဒီယောဂါပုတ်ဆိုးမသွန်းအောင်သုံးရမယ်နော်သွေးတို့ယောဂါကကွယ်စေဆိုသွေးတို့ယောဂါတွေသုံးရမယ်ဆိုတဲ့နော်မကန်စွာရွေးချယ်ဖို့အရေးကြီးတယ်။အကြောင်းမလို့ကျွန်တော်တို့စီချိုသေးချာထိမ့်မယ်သွေးပေါင်းချိန်ဇနေတကျထိမ့်မယ်။တပြိုင်တည်းမှာပဲအငန်ဓာတ်ကိုလျှော့စားရမယ်။နောက်တစ်ခုအသားကိုနော်အသားကိုလည်းလျှော့စားမယ်။ကြောက်ကန့်ဆင်းနေရလားမဆင်းနေရတာပေါ်မှာမူတည်ပြီးတော့အသားဓာတ်ပမာဏစသုံးမှုကိုကြောက်ကန့်ဆရာဝန်နဲ့ညော်ကြားထားတဲ့အချိန်စသုံးမယ်။နော်အငယ်တဲ့ကိုလျှော့စားမယ်ငပိငချောင်းငံပြာကြီးတွေကိုလျှော့စားမယ်နောက်တစ်ခုကအသားမရတဲ့ပြေးဝါစီနဲ့အစီအစိတ်တွေကိုလျှော့စားမယ်ယူရီအက်ဆိဒ်တ်များနေပြီဆိုရင်ယူရီအက်ဆိဒ်တ်ကိုကုသဖို့လိုတယ်ပေါ့အဲ့ဒါအမှကျွန်တော်တို့ကစီချိုနီးနယ်ကြောက်ကြရောဂါမဖြစ်အောင်ကာကွယ်မယ်ရှင်းနေလို့ရှိရင်လည်းပုံမစိုးအောင်ကာကွယ်နိုင်မှာဖြစ်ပါတယ်လို့ပြောကြရင်လည်းကျွန်တော်ဒီနေရာမှာတခန့်ရလိုက်ပါတယ်ခင်ဗျာစီဖမ် caring for well-being.